2024ခုနှစ်အောက်တိုဘာလ23ရက်နေ့ဗုဒ္ဓဟူးနေ့မနက်ခင်းသတင်းများကိုတင်ဆက်ပေးပါမယ်ရှင်။မကွေးတိုင်းမင်းတုံမြို့နယ်တယက်မင်းတုံလမ်းပိုင်းရှိတပန်ကိုင်းကျေးရွာနေမှာအကြံဖက်စစ်သားတွေကိုအဝေးထိန်းပိုင်းနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ရာစစ်သား၈ဦးသေဆုံးသွားတယ်ဆိုတဲ့သတင်း။အာနာသိန်းစစ်တပ်အနေနဲ့မြေပြင်မှာရှုံနေနေလို့စာတင်ကြောင်းတွေဘာသာရေးအဆောက်အဦတွေနဲ့စေယုံတွေကိုမစင်မကျင်လေကြောင်းမှတဆင်ဗုံးကျဲတိုက်ခိုက်မှုတွေကိုရည်ရွယ်ချက်ရှိရှိတိုးမြင့်လှောက်ဆောင်နေတယ်လို့တန်အမတ်ကြီးဦးကျော်မိုးထွန်းကကုလသမဂ္ဂအစည်းအဝေးမှာပြောဆိုလိုက်တဲ့ဆိုတဲ့သတင်းနဲ့အတူအခြားစိတ်ဝင်စားစရာနောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားပါမယ်ရှင်။မကွေးတိုင်းမင်းတုံမြို့နယ်တရက်မင်းတုံလမ်းပိုင်းရှိတပ်ဖန်ခိုင်ကြီးရွာအနီးမှာအကြံဖက်စစ်သားတွေကိုအဝေးထိန်းမိုင်းနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ရာစစ်သား၈ဦးသေဆုံးခဲ့ကြောင်းတရက်ခရိုင်အမှတ်၄တပ်ရင်းမှတာဝန်ရှိသူတဦးထံကတတင်းရရှိပါရယ်ရှင်။အောက်တိုဘာလ21ရက်နေ့ညနေ 9:15 မိနစ်ခန့်ကမင်းတုံမြို့နယ်9မိုင်ကိန်းမှာအင်အား25ဦးခန့်နေထွက်လာတဲ့အကြံဖက်စစ်သားတွေဟာကြောက်ကြီးကြီးရွာမှာတကောင်စင်းကောက်ယူပြီးတရံမင်းတုံလမ်းမပေါ်ရှိတပန်းကိုင်းကြီးရွာအနီးဝင်ရောက်မိုင်းရှင်းလင်းရေးလှုပ်ဆောင်စဉ်အသင့်ထောင်ထားတဲ့မိုင်းခွင်းနဲ့အယောက်အဝေးထင်းရှေ့ထွက်မိုင်းလေးလုံး၊ကွဲမိုင်း3လုံးနဲ့တပြိုင်တည်းဖောက်ခွဲတိုက်ခိုက်ခဲ့ရာအကြံဖက်စစ်သား10ဦးသေဆုံးပြီးကျန်တဲ့တပ်ဖွဲ့ဝင်တွေလည်းထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်။မနေ့ကမနက်ပိုင်းကမင်းတုံ9မိုင်ကိတ်ကနေထွက်လာပြီးပတ်သိမ်းမုံရွာလမ်းမကြီးပေါ်မှာရှိတဲ့ကြောက်ကြီးကျေးရွာဘက်ကိုတကောင်စင်းပါညာကောက်ပြီးတော့ဒီဘက်မြေပြာတို့တောင်ဘက်တို့ကိုမဝင်ရသေးတော့နောက်နေ့ဝင်ဖို့အတွက်နေလိုက်မယ်ကြောက်ကြီးဘက်ကိုဝင်ပြီးတော့မင်းတုံဘက်ကိုပြန်လာမှာအဲ့ဒီနေရာကိုနည်းမြေရှင်းတဲ့သဘောသူတို့ကကားပေါ်ကဆင်းပြီးနည်းမြေရှင်းကြတာပေါ့နေနီရှင်းတဲ့အချိန်မှာအသင့်လုတ်ထားတယ်။မိုင်းခွင်းထဲဝင်လာတာနဲ့ခွဲလိုက်တာလို့တရက်ခရိုင်အမှတ်လေးတရင်မှာတာဝန်ရှိသူတဦးကပြောပါရတယ်။အဲ့ဒါလို့မိုင်းခွဲတိုက်ခိုက်မှုကြောင့်တေဆုံးသွားတဲ့အကြံဖက်စစ်သားတွေကိုသူတို့လာရောက်ပြီးဖောကားအဖြူရောင်နဲ့ကပါစာစနစ်အတွင်းကိုညာရှင်းနိုင်အချိန်ခန့်မှာတည်ဆောင်သွားကြောင်းသတင်းရရှိပါရရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အာနာသိန်းစစ်တပ်အနေနဲ့မြေပြင်မှာရှုံနေနေလို့စာတင်ကြောင်းတွေဘာသာရေးအဆောက်အဦတွေနဲ့စေယုံတွေကိုမစင်မကျင်လေကြောင်းမှတဆင့်ဘုံကျဲတိုက်ခိုက်မှုတွေအပါအဝင်အကြံဖက်တိုက်ခိုက်မှုအမျိုးမျိုးကိုရည်ရွယ်ချက်ရှိရှိတိုးမြင့်လှောက်ဆောင်လျက်ရှိကြဒါအပြင်စစ်တပ်ကတန်တရားရှိသူတွေကိုစစ်ဆေးမေးမြန်းဖို့အကျဉ်းထောင်တွေမှာပြုလုပ်လျက်ရှိရဲရက်စက်တဲ့ပြစ်မှုတွေကိုဖုံးကွယ်ဖို့ပြည်သူလူထုအပေါ်အကြောက်တရားသွတ်သွင်းဖို့စစ်အာဏာရှင်အားဆန့်ကျင်နေတဲ့ပြည်သူခုခံကြော်လန့်ရေးအားဟန့်တားဖို့အတင်းအကျပ်ပျောက်ွယ်စေမှုကိုနီလန်းတစ်ခုအဖြစ်အသုံးချလျက်ရှိကြောင်းတန်အမတ်ကြီးဦးကျော်မိုးထွန်းကအောက်တိုဘာလ21ရက်နေ့ကအမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာပြုလုပ်တဲ့89ကြိမ်မြာကုလသမဂ္ဂအထွေထွေညီလာခံရဲ့တတိယကော်မတီအစည်းအဝေးမှာပြောဆိုလိုက်ကြောင်းသတင်းရရှိပါရယ်ရှင်မြန်မာနိုင်ငံမှာအသက်ကြီးငယ်မရွေးအမျိုးသားများအနေနဲ့စစ်တပ်ရဲ့မတရားဖမ်းဆီးမှုများလှုံ့ဆော်ခံရတဲ့အဓိကပြစ်မှတ်တွေဖြစ်လျက်ရှိပြီးသူတို့ဘယ်နေရာရောက်ရှိနေတာကိုပင်မသိရှိရကြ။ဝမ်းနည်းဘွယ်စိုးနှင်းဘွယ်ဖြစ်စဉ်တွေမှာဖမ်းဆီးခံရသူများတေဆုံးပြီးမှသာလျှင်သိရှိရကြ။စစ်ကောင်စီအနေနဲ့မြန်မာနိုင်ငံမှာတရားဥပဒေစိုးမိုးရေးကိုလုံးဝအုတ်တုံဖျက်ဆီးထားကြ။စစ်ကောင်စီနဲ့စစ်အာဏာရှင်စနစ်ဟာမြန်မာပြည်သူများခံစားနေရတဲ့ဒုက္ခရဲ့အရင်ခံစစ်မြေဖြစ်ကြောင်းတန်အမတ်ကြီးကပြောဆိုပါတယ်။အောက်တိုဘာလ21ရက်နေ့ကကျင်းပပြုလုပ်ခဲ့တဲ့ကုလသမဂ္ဂဆိုင်ရာအစည်းအဝေးတစ်ခုမှာလည်းမြန်မာနိုင်ငံရဲ့ရွေးကောက်ခံပြည်သူအစိုးရကနျူကလ িয়ার လက်နက်ဖြတ်သိမ်းရေးနှင့်မပြန့်ပွားရေးကိုအဓိကအရေးပါတဲ့ဦးစားပေးလုပ်ငန်းစဉ်အဖြစ်သတ်မှတ်ဆောင်ရွက်ခဲ့ကြောင်းအဲ့ဒီလိုဆောင်ရွက်ရမှာTPNW မှာပါဝင်လက်မှတ်ရေးထိုးမှုမှာစ၍ International Atomic Energy Agency IAEA ရဲ့ Additional Protocol နဲ့ Small Quantity Protocol အာဏာသက်ဝင်ရေးကြိုးပမ်းမှုများအလုံးဟာတရားမဝင်စစ်အာဏာသိမ်းမှုကြောင့်ပြက်စီးဆုံးရှုံးခဲ့ရကြောင်းတန်အမတ်ကြီးကပြောဆိုပါတယ်။ဒါ့အပြင်အဲ့ဒီအစည်းအဝေးမှာပင်မြန်မာစစ်တပ်ကရခိုင်တဲကနျူကလ িয়ার လက်နက်အစီအစဉ်ကိုပြုလုပ်ဖို့ရှိတယ်လို့တန်တရားရှိခဲ့တဲ့အတိုင်းနျူကလ িয়ার လက်နက်ပိုင်ဆိုင်တဲ့နိုင်ငံတစ်နိုင်ငံရဲ့အကူအညီနဲ့အသေးစားနျူကလ িয়ার ဓာတ်အားပေးစက်ရုံတိစောက်ဖို့ကြံရည်လျက်ရှိကြောင်းစစ်အုပ်စုဟာ
ဆိုပါစက်ရုံမျိုးအားအန်ဒီရဲ့ကင်းစွာစီမံခန့်ခွဲမှုပြုလုပ်နိုင်ရေးအတွက်လုံနိုင်တဲ့အရေးအချင်းမရှိသလိုလုံလို့တဲ့နိုင်ငံရေးဆန္ဒလည်းမရှိကြ။အဲ့ဒီအစီအစဉ်ဆောင်ရွက်ပါကမြန်မာနိုင်ငံနဲ့ဒေသတွင်းရှိပြည်သူများအတွက်လုံခြုံအန္တရာယ်ကြီးမှကြောင့်မြန်မာပြည်သူတွေခံစားနေရတဲ့စစ်တပ်ရဲ့လူမဆန်တဲ့ဖိနှိပ်မှုများ ရတန်းစီဖို့နဲ့ပြည်သူများရဲ့အသက်ကိုကယ်တင်ပေးနိုင်ဖို့စစ်ကောင်စီခြံကိုတိုက်လေရင်လောင်စားစီလက်နက်နဲ့ဆက်ဆက်ပစ္စည်းများလွှဲပြောင်းပေးအပ်မှုတွေကိုရတန်းကရပ်ဖို့တာမတ်ကြီးကမြစ်တာရက်ခံတောင်းဆိုခဲ့ကြောင်းသတင်းရရှိပါတယ်ရှင်။ နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကရင်အမျိုးသားအစီအယုံ KNU ဌာနချုပ်ဖြစ်တဲ့တက်မာကွန်မှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲ KNU ခေါင်းဆောင်၏အစီအဝေးလုပ်နေတဲ့အချိန်အကြံဖက်စစ်ကောင်စီတပ်ကမနေ့ကအောက်တိုဘာလ22ရက်နေ့မနက်ပိုင်းကကာမီကာစီဒရုန်း၄စီးနဲ့ဗုံးကြဲတိုက်ခိုက်ခဲ့ကြောင်းစစ်ရေးသတင်းရင်းမြစ်ခံကသတင်းရရှိပါတယ်ရှင်။ KNU ဗဟိုဌာနချုပ်စစ်ရုံးချုပ်ရှိရာတိဘေချာစခန်းကိုစစ်ကောင်စီကကာမီကာစေဒရုန်းကြီးများဖြင့်လာရောက်ဗုံးကြဲခြင်းဖြစ်ပြီး KNU ခေါင်းဆောင်များအစီအဝေးလုပ်ခြင်းကိုရပ်နားလိုက်ရကလူအထိခိုက်မရှိဘူးလို့သိရှိရပါတယ်။ KNU ဌာနချုပ်ကိုအရင်ကဗုံးကြဲတိုက်ခိုက်တာမျိုးမရှိခဲ့ဘူး။ဗုံးလေးလုံးလာကျဲတာထိခိုက်မှုတော့မရှိဘူး။အဆောက်အဦအချို့ပျက်စီးသွားတယ်လို့စစ်ရေးသတင်းရင်းမြစ်ကပြောပါတယ်။ KNU တပ်မဟာကွန်ဟာတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နယ်မြေဖြစ်ပြီးစစ်ကောင်စီတပ်ကအခုလိုလာရောက်တိုက်ခိုက်ပါက ခုခံတိုက်ခိုက်သွားမယ်လို့သိရှိရပါတယ်။လက်ရှိမှာအကြံဖက်စစ်ကောင်စီရဲ့စတင်တိုက်ခိုက်ခြင်းကြောင့်တမဟာကွန်နယ်မြေရှိကျောင်းများ၊ရုံးများကိုယာယီရပ်ဆိုင်ထားရတယ်လို့သိရှိရပါတယ်။အောင်တိုဘာလ၁၈ရက်နေ့ကစစ်ကောင်စီတပ်ရဲ့ဆွဲတော်ကုန်းအမြောက်ဗျူဟာစခန်းကုန်းကို KNLA ပူးပေါင်းတပ်များကတိုက်ခိုက်သိမ်းပိုက်လိုက်ပြီးနောက်စစ်ကောင်စီတပ်က KNU ဌာနချုပ်ကိုဗုံးကြဲခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ရှင်။ နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တိုက်ပွဲပြင်းထန်နေသည့်ရှမ်းမြောင်နောင်ချိုမြို့နယ်တောင်ခန်းကျေးရွာကိုစစ်ကောင်စီကပါလွန်အင်အားသုံးပြီးစစ်ကူပို့ဖို့လှုံ့ဆော်နေကြောင်းသတင်းရရှိပါတယ်ရှင်။အကြံဖက်စစ်ကောင်စီရဲ့ထုံနှုတ်အင်အားများမှစစ်ကောင်စီတပ်ဖွဲ့ဝင်200ကျော်ကိုဗန့်ဝေးဝက်ပန်ဝက်ဝံပမာတောင်ခန်းဘက်ကိုပို့နိုင်ဖို့အောက်တိုဘာနောက်ဆုံးပတ်မှာပို့ဆောင်နိုင်ဖို့ကြိုးပမ
soja, on madi, tau me li batan ati, sit down ya quavi, yaushi navy pitang, de da kanyatanga, tishi yavare. Eri si in an nayama, sitakadu satwe tapwe, sata tama in angaze, tamaro ni dinya takadu, tana tama in angaze, tamaro taipane tuti tana tana, tata nama in angaze, tamaro lasine, samu engineer tau. Tala ama, in a tonze. Tamaro engineer ta, ta ayama, in a tonze, susupang, in a naya jogu, tangkango bobo, levi dai sitana jo, tai mugurai, season yonjani jin pita, tishi yavare. Tao muda lumiao yi tamaro, TNL ga, tangkanshi, sekonsi ye, and yau tamyago, pigere, satimala lazam wangrega, tain baitaya. I'm now second to Kuda, Taibo, Jenshi Robi, Eddie Jensi, and now secondo, Tosis, and Taikani down, Tishi Yavare, Dunkama, Amada, Nayacha, Amada, Tongyang Azali, and now Koke Mutanato, Masaka, Koyan Nido Shibi, Amada, Tongyang Azali, Tayinguda, Sala Taikani down, Tishi Yavare, Sigansiha, Eddie and now just a Kanya Majazi Edra, the Ulingani, Tongu Tat, Mane. အမြောက်လက်နက်ကြီးများအထိုင်ချပြီးတခတ်တိုက်ခိုက်မှုများပြုလုပ်လျက်ရှိကြောင်းသိရှိရပါတယ်။တောင်ခန်းတိုက်ပွဲမှာစစ်ကောင်စီရဲ့အခြေစိုက်အမြောက်တပ်ရင်းများအပြင်ပြည်နယ်အသီးသီးမှာထုံနှုတ်တပ်ရင်းအားတွေနဲ့စစ်မှုရဲ့ဥပဒေနဲ့ခေါ်ယူထားတဲ့တင်းနန်းသားများပူးပေါင်းခံစစ်ဆင်တိုက်ခိုက်နေကြောင်းသိရှိရပါတယ်။ လက်တလုံးမှာတိုင်ရင်အားပေါင်းစုံမှာတင်းနန်းသားနှင့်အရာရှိအဖွဲ့ဝင်တွေကိုပါထုံနှုတ်ပြီးတောင်ခန်းကိုတိုက်ခိုက်ဖို့စစ်ကောင်စီကပို့လွှတ်နေကြောင်းသတင်းရရှိပါရယ်ရှင်။ နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကချင်ပြည်နယ်ကံပိုက်တီမြို့အနီးရှိအမှတ်1000တုံးနဲ့ကြားသောတည်ရင်ဌာနချုပ်အပါအဝင်စစ်ကောင်စီနဲ့ပြည်သူတပ်စခန်းရှစ်ခုထပ်မနေကို KIA ကသိမ်းပိုက်ရရှိထားကြောင်း KIO ပြောခွင့်ရပုဂ္ဂိုလ်ဗိုလ်မူကြီးနော်ဘူးခန့်ကသတင်းရရှိပါရယ်ရှင်။
Kachin a two day that day, met a tauto nejas out a yin tana jogo, kaya bubang tanyaga, tay bayashi kebi, nene shilin yashija, let the law sit up and pansy yashimune, salana tense yashimu a chin nerego, ati a jamatishia deja, bomuji no buga, shimbiabare. She said, Balome, Suram, Yuro, Tenoru, Nine, Yolumayabu. A matter talk though, Nejas out in Tana Jogaro, Maninia Niga, thing like below, she then got the name Bulare. Sit up, Bene, Lena Kaya Yashimugale, Matia de Bulo, Pomuji no Buga, so bare. Yakuya by a drink. A matter talk though, Nejas out in Tana Jo a bar away. A damper sick out in it. Nejas out as a canya, Susuba, Shakuta Manego, thing by Yashi Taja. Say ye chininya, select de money down, tishi yavare. A matter talk don't sakanyo. Gagin sakanri yo suye, sakanri yara, shikulao shi retinello. Pomuji no buga suare. Kia e usane, dola e mahame bubang tamyaga. Mashla kone yeni masa demi. Yeni ati, kachin di nene, champion in yau bainuma. Sikansi just a kambang naya johne. New bounce a legu go. Taikai ting bain tana and kebi pita. Trinya shi bare shim. Now, to the end of the day, Iawari dying Piabo Mune, Piabo Dada Asima, a temper sick on Zita Dariga, Kayidwa Bidu Ritanga, Nizin Ting Tang Winya Navy, Tanabia Ting Tang Murile, Low Sound Nita, Dida can be Dumia Tanga, the Daya Shibare Shim, Piabo Dada Asima, Pidu Rigo, Mabondin Bama Ba, Sisini Jim Pibi, Mabondin Mababaga, Winya Jim, Mabondin Balile, Tatan Jovo Lure Lusuga, Winya Jim. Mabondin the dandro woman Lodu Sobaga, Nejo de Losoga, Winnie Chimia Losang Nijin Pijan, Tishi Yavare. Ea Ribaga Lungeri and Yazuga, Yangonga Atejo Sayonima, and Yazo Lolo Jaraba. Engo Ale Babjanje Soyare, Lazari de Gani, Miba Makaroya Dibu, Digong Riga and Ye Tipia Conida, Dayago, the Tangani Naranja, Dayago and Nezo, Luda Yalau Shide. Clearing an arrival, the Nabda Ting Tang Winyado, and Ye Tang Yara Lu, Piabong de Dakanta Uga, Pio Suvare. Adalu, Piabong de Da Asima, Tetan Dwala Nide, Pidu Rego Mwika Kanida, Natang Nasa Tong Nega, Satin Losang Nichin Pibi, Pidu the Cho Tang Dabime, Pidu Rego, Mapongin Sede, Mapongin Barara, a Tatoni Sobi, a Teco Dwabi, Winyade, Pongin Lebo Lem, Lu Abuso, Yeni Jore Sobi, Winyade, Samagama Babu Sobile, Winyade, Pidu Gabian Joyen, Jore Durego, a Pietalo, Dutang Lam Yang Kainelo, Dida can be do the Utanga, the Daya Shivare Shem. Now, to the end of the day, Chen Dine, Chen Yina, Aquarium, Chen Gangway, Madubi, Damahate, Tainto Tare, Madubi, Mugo, Sikang Siga, Lay down on it, Pika Dakai Dorelu, the Daya Shivare Shim. Anto Bala Nasa Dayani, Managu Nai, Lizangamani Atema, Madubi, New and Nauba, Do Otema, Jeffai Dane, Bondi Nalong De Dwaralu, Dishi Yavare, Nurero Mahobu, Madubi and Nauba Do Otima, Bondi Nalong Tadwarawa. Bati Gaimu Mamma Shiba Bulo, CD up Madubi, Damahate, then Zaye Dawanganga, Sobare. Eddie lay down Daikamu Adre, a yet Bati Gaimu Machide Adre, Piduri in Nile, Masoye Dabone, Malo Abe, Soye and Dadi, Bondi Jet the name of Tambo, the Ganga Daiton Tavare. The Chuga, Yoboma Bonze Lupiore, Yoboma Bonze Ramahobau, Chigaimule Mashibu, Piduri Adui Ne Tebi Matau Dava Nelu, CDF Madubi, Damahate, then Daye Dawanga Sobare, Madubi Nugo, Tenina Ampuene, Mahame Bubang Dadriga, Yakune, Solana Sakuyanima, Thain Bayashi Tabi. You never do auto ye a poet, then lay poesibi, Pidu auto ye long and we account table, Sayani be pitang, Dishiabare. You think I wait, a tiny yardy darigo, club de day shall need are. They that can be do any nele. You drink the lay way out nine below, the day ya she vare shame. Now, so the rain about Nene. Sagan dying shrivel munema, sick on the data to une, you saw tea to ugo, salto pick her tank and hello, not ulong they saw me, then I can yan relay yashi delo, shrivel mune, be do gangway a quetanga, the day yashi vare shame.
Maniga, Autobana San Nayani, Manakunanai Lama, Teddy Doyama, a tiny tata sweetare, Sikansi tata da une, Tusoti da uha, Sakantaya yuani, Tamankan wide, Nyangan yuagani, Sankesi de laje, Kawai aquariga, Salto taikaikera lo, Tishi yavare. ကျူရတရာကနေနောက်တရာကိုပြန်လာချိန်မှာကင်းဘုံကိုတိုက်ခိုက်ခဲ့တာပါလို့ရွှေဘုံမြို့နယ်ပကဖတာဝန်ရှိသူတဦးကပြောပါတယ်တိုက်ခိုက်မှုအတွင်းအဲ့ဒီစစ်ကောင်စီတပ်သားနဲ့ပြူစောတီတို့နေရာမှာတင်တေဆုံးပြီးသူတို့ထံကMA1 တနတလက်ကြီးပေါတုံးကူအင်နာကဘုံဒီလေးလုံးအားတသမ၅ချောင်းမမကြီးများအများအပြားမိုဘိုင်းဖုန်းတလုံးလိုကိုတင်ဆက်ရရှိပြီးကာကွယ်ရေးရဲဘော်အားလုံးအထီးခိုင်မရှိပြန်လည်ဆုတ်ခွာသွားနိုင်ခဲ့တယ်လို့သူကစက်ပြောပါတယ်တိုက်ခိုက်မှုကိုရွှေဘုံမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့နဲ့အတူတိုက်နယ်သုံးပကဖကြီးလေးကြီးပကဖအဖွဲ့ဓာညီနောင်ပကဖအဖွဲ့တိုက်နယ်နှင့်ပကဖဗိုလ်ကြားရိုင်းအဖွဲ့တိုက
ကျောင်းဝေးမဟာမိတ်ဖွဲ့ရိပူပေါင်းပြီးမြင်းချင်းပြူစောတိရွာမှာတက်ဆွဲထားတဲ့စစ်သားနယ်ပြူတွေကိုရုံးတွေနဲ့60မမပုံးတိတွေချတာတိုက်ခိုက်ခဲ့တဲ့ဖြစ်ကြောင်းသတင်းရရှိပါရရှင်။